ပုံမြင်ရာယူကျူးချန်နယ်လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ပုံမြင်ရာချန်နယ်လေးကိုပင်နိုင်တင်ဆက်သူထားအောင်လင်းမဲ့ဖြစ်ပါတယ်ဒီနေ့တင်ဆက်ဖို့အတွက်ရွေးချယ်ထားတဲ့ပုံမြင်လေးကတော့ရုံကလေးတူတူဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ကျွန်တော်ရဲ့ချန်နယ်လေးကိုတိုင်းနဲ့တက်တယ်ဆိုရင်တော့လိုက်ရန်ရှယ်လေးလုပ်ပြီးအားပေးသွားပါအောင်ခင်ဗျပုံမြင်ကောင်းလေးတွေတင်
င်ကြပါတယ်။သူမှာသားလေးတစ်ယောက်လည်းရှိပါတယ်။သူ့ရဲ့နာမည်ကတော့တူတူလို့ခေါ်ပါတယ်။ယုံမကြီးဟာသားလေးတစ်ယောက်တည်းရှိတာမို့လို့တူတူကိုသိပ်ချစ်တာပဲတဲ့။တူတူကလည်းသူ့အမေချစ်လောက်အောင်လိမ့်လိမ့်မမနေထိုင်ပါတဲ့။နောက်ပြီးတော့တူတူလေးဟာဘသူကိုပဲဖြစ်ဖြစ်အကူအညီလဲပေးတတ်တာမို့အားလုံးကတူတူဆိုလို့ရှိရင်လိမ့်မာတဲ့ယုံကလေးဖြစ်အတိမတ်ပြုတ်ထားတာပေါ့ကွယ်။တနေ့မှာတော့ယုံမကြီးကသူ့အမေရှိတဲ့တဖက်တော်တန်းကိုသွားမှမို့သူ့ရဲ့သားလေးဖြစ်တဲ့တူတူကိုခေါ်ပြီးမှားစရာရှိတာမှားနေပါတယ်တူတူရေသားဖွားနေမကောင်းလို့ဆိုပြီးသားဦးလေးဖိုးရွှေရုံကလာပြောတယ်အဲ့ဒါအမေသွားကြည့်လိုက်အောင်မယ်တခြားသွားပြီးလဲကစားမနေနဲ့ဦးနော်ကို့အိမ်မှာကိုနေကြာလာတော်ကြာမြေခွေးမိတို့လာဆွဲတာခံနေရအောင်မယ်နော်အမေစအေးအေးနဲ့သွားကျင်တယ်နော်အမေပြောတာကြားရလားဟုတ်ကဲ့ပါမေသားဘဲမှမသွားပါဘူးအိမ်ထဲမှာပဲနေပါမယ်စိတ်ချလက်ချတာသွားပါမယ်တူတူလေးစီကစကားကြတော့ယုံမကြီးလည်းစိတ်ချလက်ချတကားပိတ်ထားခဲ့ပြီးတော့သူ့အမေရှိတဲ့တော်တန်းကိုထွက်သွားပါတော့တယ်အိမ်ထဲမှာကြံနေခဲ့တဲ့တူတူလေးဟာတကောင်နဲ့အိတ်ဆောက်တန်းကစားနေပါတယ်တစ်သားတုံးလေးတွေနဲ့စောက်တာမို့တခါတလေမှာသူ့ရဲ့လက်ကလေးနဲ့ထိပြီးအိမ်ကလေးကပြိုကျသွားပြန်ရောတယ်တူတူလေးဟာစိတ်ရှည်လက်ရှည်ထားပြီးတော့အိမ်ကလေးကိုပြန်စောင့်နေပါတယ်အိမ်ဆောက်တန်းကစားရတာပြင်းလာတဲ့အခါမှာအညောင်းဆန်ပြီးတော့အိမ်ထဲမှာဘာလို့တန်းကစားရရင်ကောင်းမလဲလို့စဉ်းစားရင်းရှောက်ကြည့်နေတာပေါ့သူ့မေယုံမကြီးအဝိရှော်ဖို့ဆိုပြီးချထားခဲ့တဲ့ဆောင်းတထဲကိုတွေ့တော့တကောင်နဲ့ပြင်းနေဒီဆောင်းကိုဒန်းလှုပ်စီးမယ်ဆိုပြီးယုံကလေးတူတူဟာဆောင်းကိုဒန်းလှုပ်စီးဖို့အတွက်ထုတ်တန်းမှာဒန်းပြည့်စင်လိုက်ပါတယ်ပျော်တယ်ပျော်တယ်ကွာဟာဟာဟာတူတူလေးဟာဆောင်းကလေးကိုဖတ်တွယ်ပြီးခြေတော်ကလေးနဲ့ကန်ကန်ကဒန်းလှုပ်စီးပြီးတယောက်တည်းစော့နေတာပေါ့ကွယ်တူတူလေးဟာတချင်းတကြော်ကြော်ဆိုပြီးဒန်းစီးနေတာကိုတွေ့သွားတဲ့တဖက်အိမ်ကယုံမမကကြာတော့သူလဲတူတူလိုပဲဒန်းစီးကျင်လာပါတယ်အိမ်မကသူ့ရဲ့အမေရှိနေတာဆိုတော့တူတူလိုလွတ်လွတ်လပ်လပ်စော့ကျင်နိုင်စော့လို့ရတာမဟုတ်ဘူးလေဒီတော့တူတူအိမ်မှာသွားပြီးစော့မယ်ဆိုပြီးစိတ်ကူးရလာခဲ့ပါတယ်တူတူရေတူတူငါပါနေတဲ့ငယ်ချင်းယုံမမပါနေနဲ့အတူတူငါဒန်းစီးကျင်လို့လာတာငါကိုတကားဖွင့်ပေးပါအောင်ဟဲ့နင်လာတာကဟုတ်တယ်အမေကတကားပိတ်ထားခဲ့တာဆိုတော့နင့်ကိုဘလို့ဖွင့်ပေးလို့ရမှာလဲအမေပြန်ရောက်တဲ့အခါကျမှလာခဲ့တော့တငယ်ချင်းအမလေးလေးကြီးကျယ်လိုက်တာတူတူကအရင်ကလိုမဟုတ်တော့ဘူးငါကိုတော့အရေးမဆိုင်တော့ဘူးတကားဖွင့်တာလေးများအလွယ်လေးဟာကိုရုံမမကဒန်းစီးကျင်လို့တူတူကိုတကားဖွင့်ပေးဖို့နဘူးနဇာလောက်တာပေါ့ကွယ်ပထမတော့တူတူခမညင်းဆန်နေပါသေးတယ်ကြလာတော့တနာလာတာနဲ့တကားကိုဖွင့်ပေးဖို့ဆုံးဖြတ်လိုက်ပါတယ်ယုံမမကြီးခဏနေုံဟဲ့ငါကလတ်ထိုင်တစ်လုံးရှာလိုက်အောင်မယ်တကားချက်ကအပေါ်မှာဆိုတော့ကလတ်ထိုင်ပေါ်တက်ပြီးဖွင့်မှရမှာတူတူလေသူ့မေစာဖတ်ခန်းထဲကကလတ်ထိုင်ကြီးကိုမနိုင်တနိုင်မှလာပြီးတကားချက်ကိုဖွင့်ပေးလိုက်ပါတယ်တကားပွင့်လာတာနဲ့ယုံမမကလည်းတူတူလှုပ်ထားတဲ့ဆောင်ကလေးကိုဒန်းလှုပ်စီးနေတာပေါ့ဟေ့တူတူငါကိုလွှဲပေးစမ်းမအောင်နေတန်ကတိတ်လေအပေါ်မတက်ဘူးငါကအပေါ်အမြင့်ကြီးတက်မှကြိုက်တာဟာတိတ်အမြင့်ကြီးတက်ရင်နေပြုတ်ကြမှာပေါ့ယုံမမရဲ့တော်ယုံဆိုရပြီပေါ့ဟာအမေကငါကိုအိမ်မှာတယောက်တည်းအနေခိုင်းတာနေတခုခုဖြစ်သွားရင်ငါကိုအမေဆူလိမ့်မယ်ဟာယုံမမကတော့တူတူဘာပဲပြောပြောစိတ်မဝင်စားပါဘူးလေသူလှုပ်ချင်တာလှုပ်နေရရင်ပျော့နေတာပဲတယ်နောက်ပြီးတော့သူ့ခြေထောက်နဲ့အရှိန်တွေအများကြီးယူပြီးဒန်းကိုလှလွဲစီတာပေါ့ကွယ်ဟေးယုံမမနေရလဲနေမဲစီးနေတာပဲငါကိုလည်းခဏပြန်ပေးအောင်လေငါစီးကျင်လို့လှုပ်ထားတာနင်ကလာစီးနေတော့ငါမစီးရတော့ဘူးပေါ့ယုံကလေးတူတူဟာသူစီးကျင်လို့လှုပ်ထားတဲ့ဒန်းကိုတငယ်ချင်းဖြစ်တဲ့ယုံမမကအပိုင်စီးပြီးတော့သူ့ကိုပြန်မပေးဘဲနေတော့စိတ်ဆိုးကျင်လာပါတယ်တူတူရေတူတူလာပါအောင်ကွယ်ဒီမှာထင်းစီးကြီးတည်လာတာမနိုင်တော့လို့ကြီးကြီးအိမ်ကိုဝိုင်းတည်ပေးပါဦးတူတူရဲ့တပတ်အိမ်ပါနေတယ်ယုံမကြီးတော်ရှိတုတ်ကလှမ်းခေါ်လို့တူတူခမအိမ်ထဲကနေကမန်းကနန်းထွက်သွားကထင်းစည်းဝိုင်းတယ်ပေးလိုက်ရပြန်ပါတယ်။ตาလေးတူတူตาမေပဲသွားလဲမမြင်ပါလား။အမေကအဖွားနေမကောင်းလို့
တဖက် တော်တန်းကို သွားတယ် ជីជី တား ဘာဝိုင်း လုပ် ပေးရအောင် မလဲ မရှိရင် အိမ် ပြန် ကျလို့ ပါ မရှိတော့ပါဘူး ကွယ် ရော့ တားစားဖို့ မုံလာအောင် နေတယ်လို့ ယူ သွား ဟုတ်ကဲ့ ပါ ជីជី ကျေးဇူး တင်ပါတယ် ယုံကလေး တို့ဟာ သူ့ရဲ့ အိမ် ဘက်ကို ပြန် ကူးလာ ခဲ့ ပါတယ် လက်ထဲ မှာ လည်း မုံလာအုန် နေကြီး တလုံး ကို ဆွဲ ပြီး ပြန် လာ ခဲ့တာ ပေါ့ တို့ရေ ရော့ ဟိ နင့်တန်း နေ လဲ စီယုံ ငါ စီးတာ ကြာ သွား ပြီး တော် ကြာ တို့ စိတ် ဆိုး နေအောင် မယ် တို့ဟာ လက်ထဲ က မုံလာအုန် နေကြီး ကို ချထား ခဲ့ ပြီး တော့ ဒန်းကို ပြေးစီးတော့တာ ပေါ့ အဲ့ဒီ ခါမှာ တို့ ချထား ခဲ့ တဲ့ မုံလာအုန်ကြီး ကို ယုံမမက ပြေးကောက်ပြီး အပြင်ကို ထွက်သွား ပါတယ် တို့ကဒန်းကို လွှဲပြီး စီးနေတာ ဆိုတော့ ချက်ချင်း မသိလိုက် ဘူးတဲ့ ကွယ် ယုံမမရဲ့ အတန်ကို မကြားလို့ လှည့်ကြည့်လိုက် တော့ သူ ချထား ခဲ့ တဲ့ မုံလာအုန်ကြီး ကို ယူပြေးသွားတာကို တို့ မြင် လိုက် ရ ပါတယ် ဒါနဲ့ တို့ဟာ ဒန်းစီးတာကို ရက် ပြီး အိမ်내က အိမ်ပြင် ထွက်သွား က ယုံမမ နောက်ကို အပြေးလိုက် ပါတယ် ဟေး ယုံမမ နင်ဘာပြေးလို့ ငါ မုံလာအုန်ကြီး ကို ယူသွား ရ တာလဲ ပြန်ပေး ជីជី က ငါ စားဖို့ ဆိုပြီး ပေး သွား တာ နင် ဒီလို မလုပ် နဲ့ နော် တို့ဟာ အနေရည် ရှိ တာကို မသိ တော့ ပဲ ယုံမမ နောက်ကို ပြေးလိုက် တာ ပေါ့ ကွယ် အဲ့ဒီ ချိန် မှာ ပဲ မြေ ခွေး ကြီး မိ တို့ က ယုံ ကလေး တို့ နောက် က နေ တိတ် တဆိတ် လိုက် လာ ခဲ့ ပါ တယ် ဒါကို တို့ က မသိ ရှာ ဘူး သူ့ ရဲ့ မုံလာအုန်ကြီး ကို သူ ပြန် လူ ချင် တာ ကို သိ တဲ့ တို့ က နောက် က ပြေး လိုက် ရင် ဗဇက် က လည်း တို့ ပြန် တောင်း နေ ပါ တယ် တို့ ရဲ့ အတန် ကို ကြာ တော့ ယုံမ ကြီး ရဲ့ အိမ်နီး နား ချင်း တွေ ဖြစ် တဲ့ ခွေး ကြီး ၊ ကြီး ၊သိန်းငယ် ကြီး နဲ့ စိတ် ကလေး ဖိုး တွေ တို့ က အကြောင်း စုံ သိ အောင် မေး ဖို့ ထွက် လာ ပါ တော့ တယ် ဟေး တို့ မင်း ဘာ ဖြစ် နေ တာ လဲ ငါ တို့ သိ အောင် လဲ ပြော စမ်း မအောင် ဒါကို တို့ က ပြန် မ ပြော နိုင် ရှာ ပါ ဘူး သူ လူ ချင် တာ က မုံလာ ဥနီ ဖြစ် နေ တာ ကို တို့ ရဲ့ နောက် မှာ အရေး တစ် ခု က ဟို ကက် လိုက် ဒီ ကက် လိုက် ဖြစ် နေ တာ ကို တို့ 4 ဦး က တွေ့ လိုက် ကြ ရ ပါ တယ် တို့ ရေ မြေ ခွေး မိ တို့ က မင်း ကို စား ဖို့ လာ နေ ပြီ မကြောက်နဲ့ ငါတို့ လာကူမယ် မမြန်သာ ပြေး ပြီ တော့ မြေခွေးမိတို့ ဆိုတဲ့ အတန် ကြား တာ နဲ့ တပြိုင် တည်း ယုံကလေး တို့ဟာ ကြောက်အားလန့်အား ဖြစ် ပြီး ဖနှောက် နဲ့ တင်ပါ တသားတဲ့ ကြောက် အောင် ပြေး တော့ တာ ပေါ့ ကွယ် ကဲ တော် မူ ကြ ပါ ဦး မြေခွေးမိတို့ ကျွန်တော် ကို နောက် က လိုက် ဖမ်း နေ လို့ ပါ ယုံကလေး တို့ရဲ့ အတန် ကို ကြား တာ နဲ့ တရိษံ တို့ရာ မြေခွေးမိတို့ နောက် ကို လိုက် ပြီး ဒုံ နဲ့ ရိုက် တဲ့ သူက ရိုက် ဂဲ နဲ့ ပေါက် တဲ့ သူက ပေါက် နဲ့ တရွာ လုံး ပွက် လို့ ရိုက် ပြီး စူညံ သွား တာ ပဲ တဲ့ တရွာ လုံး က သူ့ နောက် က ပြေး လိုက် လာ တဲ့ ကြား တာ နဲ့ မြေခွေးမိတို့ လည်း တော်တဲ့ကို ဝင်ပြေးသွားလိုက်တာ အစအနတောင် မမြင်လိုက်ရတော့ဘူးတဲ့ ဒါတောင် တော်တော် နာအောင် အရိုက်ခံလိုက်ရသေးတယ် ဟဲ့ တို့ ဘာလို့ ပြေးနေတာလဲ အပြေးရက်တော့လေ နင်းနောက်က မြေခွေးမိတို့ မရှိတော့ပါဘူး တို့ အားလုံး ဝိုင်းရိုက်လိုက်ကြလို့ မြေခွေးမိတို့ဟာ တော်တဲ့ကို ဝင်ပြေးပြီ နောက်ဆိုရင် တို့ ရွာကို လာရဲမှာ မဟုတ်တော့ဘူး သိလား ယုံကလေး တို့ဟာ မယမနာ ပြေးသွားခဲ့ရတာ မို့ မောပန်းပြီးတော့ ခြေကုန် လက်ပန်း ကျနေရှာပါတယ် တို့ကို ရေတက်လိုက်အောင်လေ တို့ခင်မာ တနာ ပါတယ် အရန် မော နေ ရှာ ပြီ အမေ နင်း ကြောင့် ငါ မြေ ခွေး အစား ခံ ရ တော့ မလို့ အမေ လာရင် ငါ ့ ကို ဆူ တော့ မယ် ငါ ဘာသာ ငါ အမေ စကား နား ထောင် ပြီး အိမ်မှာ နေ နေတာ ကို ယုံမမ က လာ ရှော့ လို့ ဖြစ် ရ တာ ယုံကလေး တို့ ဟာ မော က လည်း မော သူ့ မိ အစူ ခံ မှာ လည်း တွေ့ ပြီး ကြောက် လာ လို့ တဟီး ဟီး နဲ့ ငုံ နေ ရှာ ပါတယ် မငုံ နဲ့ မငုံ နဲ့ တို့ လိမ်မာ လာ ជីជី တို့ တည် တယ် တား မိ မ ဆူ အောင် ជីជី တို့ ဝိုင်း ပြော မှာ ပေါ့ တိတ်တိတ် သား လေး မငုံ နဲ့ တော့ နော် ယုံမ ကြီး တော် ရွှေ တုတ် က ယုံကလေး တို့ ကို ဖတ်ထားပြီးတော့ နှစ်သိမ့်လိုက်ပါတယ် တို့လေးဟာ မောလုံးလို့ ယုံမမ တိုက်တဲ့ ရေကွက်ထဲက ရေတွေတောင် ကုံသွားအောင် တောက်ပြစ်လိုက်ပါတယ် ကဲကိုရှိတို့ လာပါဦး လာပါဦး တရွာလုံး တတော်လုံး စူညံတန် ကြားနေလို့ ဘာဖြစ်တာလဲ မှတ်ပါတယ် ကျောက်သားအလိမ်မှာ ကိုရှိတို့ကြောင့် ဖြစ်နေပါရော့ လား လာစမ်းလာစမ်း တားကိုအမေ ဘာမှထားခဲ့လဲ ပြော တော်ပါတော့ မယုံမ ကြီးရယ် သူခမရလဲ အရန်ကို မော နေ ရှာ ပါပြီ သူ့ရဲ့ တငယ် ချင်း ယုံမမ ရဲ့ မစီမချင် မှု ကြောင့် ဖြစ်ရ ရှာ တာ ပါ မယုံမ ကြီး ပြော သလို တို့က အိမ်ထဲ မှာ နေ နေတာ ပါ တငယ်ချင်းရဲ့ အလို ကို လိုင်း ပြီးလို့ သူ လဲ မြေ ခွေး အစား မ ခံ ရ တာ ကျုပ် တို့ ရွာ သူ ရွာ သား တွေ ပေါ်မှာ ကျုပ် တို့ အားလုံး က ဝိုင်း ပြီး ဆောက် ရှောက် ကြ မယ် ဆိုတာ လဲ မယုံမ ကြီး သိ ထား စေ ချင် ပါတယ် တို့ ရဲ့ ကလေး တွေ ကို ဒုက္ခ ပေး ဖို့ ချောင်း နေ တဲ့ မြေ ခွေး မိ တို့ က တော့ လာ ရဲ မှာ မဟုတ် တော့ ပါ ဘူး ဒါ ကြောင့် ကလေး တွေ ကို ဒီ နေ့ က ဆက် ပြီး အေး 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 အပြေ ထွက် ကစား လို့ ရ ကြ ပါ ပြီ ဟေး ပြော တယ် ဟေး ပြော တယ် ဟေး မြေ ခွေး မိ တို့ ကြီး မ လာ တော့ ဘူး တဲ့ ကဲ ကလေး တို့ ရေ ပုံ မြင် လေး က တော့ ဒါ ပါ ပဲ ဒီ ယုံ ကလေး တို့ ရဲ့ ပုံ မြင် လေး ကို နား ထောင် ပြီး တော့ တင်ကန်း စာ ယူ ကြ ရ အောင် နော် တကယ် တော့ တို့ လေး က လိမ်မ ပါ တယ် ဒါပေမဲ့ သူ့ ရဲ့ တငယ် ချင်း ယုံ မမ ကို အား နာ ပြီး တကား ဖွင့် ပေး ရ က နေ မြေ ခွေး မိ တို့ ရဲ့ အစား ခံ ရ ဖို့ ဖြစ် သွား တာ ပါ တတိ ပေး စကား ပြော ချင် တာ က တော့ ကလေး တွေ အားလုံး က မိဘ ရဲ့ စကား ကို မြေ ဝယ် မကြ နား ထောင် ကြ ပါ လို့ တတိ ပေး ချင် ပါ တယ် တချို့ ကလေး တွေ က မိဘ တွေ ဆုံး မ တာ ကို ချုပ် ချယ် တယ် လို့ ထင် တတ် ကြ ပါ တယ် ပုံမြင် လေး ကို အဆုံး ထိ နား ထောင် ပေး တဲ့ အတွက် ကျေးဇူး အထူး ပဲ တင်ရှိ ပါ တယ် အားလုံးပဲ မိဘ စကား ကို နား ထောင် တတ်တဲ့ လိမ္မာ သော ကလေး များ ဖြစ် ကြ ပါစေ